ဖျားယရနာတရားယရနာတန်ခါယရနာမိဘဆရာသမားတို့အားယုတိမြတ်နုလက်ဆုံးမိုးရွှေရှိကိုပူဇော်ဖူးမြော်မှန်လျှော့ကတော်ကြရသောပူဇော်ဝန္တာပနာမစေရနာတရားပညာဝိရိယတို့ကြောင့်အနရေခသိမ့်ပိခသိမ့်ကြောင့်ညာခသိမ့်ပြဘာသာခသိမ့်တို့မှာ အခါခသိင်ကင်းငြိမ်လွင်ပြမကြမရောက်ကြကုန်သည်သာဖြစ်၍မိမိတို့အလိုရှိရာတောင့်တအပ်သောမဟုမသိအမြဲနေသောနိဗ္ဗာန်သို့၎င်းဒုက္ခခသိင်ကင်းငြိမ်ရာဖြစ်သောနိဗ္ဗာန်သို့၎င်းတထောင်၅၀၀ကိလေသာတို့၏ချုပ်ရှားငြိမ်ရာသိညာဖြစ်သောနိဗ္ဗာန်သို့၎င်းမိမိတို့အားထုတ်ဆဲဖြစ်သောဝိပဿနာဉာဏ်သည် လင်းမြန်စွာမေညာတို့ကျေးဇူးပြု၍နိဗ္ဗာန်သို့မျက်မှောက်ပြုနိုင်ကြသည်ဖြစ်စေ။ရှင်ဘုရား။မဂုံတာဝကနွယ်ဝင်ယောဂီလူတော်ဇင်ပေါင်းတို့ခမညာ။မူလနှစ်ဖြာဆောင်ပုတ်၄၅ကိုညီညာဖြားဖြာရွတ်စုံပူတော်ကြပါစို့ခမညာ။ ကျေးဇူးတော်အစုံဂုံတော်အနန္တနှင့်ပြည့်စုံတော်မူသောရှင်တော်မြတ်ဖရာအားပနာယိုကျိုးလက်ဆောင်မိုးရွှေရှိခိုးဥက္ကကြီးဖရာသားတော်ကြီးအစ်ဖြစ်သွားတော်မူသောကျေးဇူးတော်ရှင်အေကမဟာပန္တိတမုဂုတ်ဆရာတော်ဖရာကြီးဤကျေးဇူးတော်ဂုံတော်ညံတော်တို့ကိုအမြဲထားဝရဥထိမ်မာထားပြီး ဆရာတော်ဖျားကြီးမှပိဋကတ်သုံးပုံကိုမှွေနောက်၆ခြာအနှစ်သားထုတ်ပြီးခန္ဓာဉာဏ်ရောက်သဘောပေါက်ပါစေခြင်းကဖျားအာဘောကြဆုံးမဟောကြားသွားတော်မူတဲ့ဥပါနေတယတိုင်းကျေးဇူးရှင်မဟာကမ္မထာနာစရိယဆရာတော်ဥဒုမနာဤနိပေညွန်ကြဆိုဆုံးမထားသည့်အတိုင်းဦးဇင်းတို့လေ့လာထားသလောက် ကျေးဇူးပြုသွားပါမယ်။ငါသည်မုတ်ချတရားမီသုံးောက်ပွားကြပါ။ငါသည်မုတ်ချတရားမီအချိန်ပိုင်းနာလူတော်သည်အသေးမုံမီမြန်ဦးမတော်တော်မီငါသည်မုတ်ချတရားမီ အချိန်ပိုင်းနာလိုတော်သည်အသေးမုံမီညာဥမတော်တော်မီငါသည်မုတ်ချတရားမီအချိန်ပိုင်းနာလိုတော်သည်အသေးမုံမီညာဥမတော်တော်မီ ယနေ့ သာသနာတော်နှစ် 2563 ခုကောဇာတက္ကရေ 1381 ခုဝါဇူလဇန် 6 ရက် 2019 ခုနှစ်ဇူလိုင်လ9ရက်တနင်္ဂနွေနေ့ကျေးဇူးတော်ရှင်အေကမဟာပန္တိတမုဂုံဆရာတော်ဖျားကြီးဤတရားဌာန စကိုင်းတောင်ယိုသီရိသူမနာကြောင့်မုဂုံဝိပဿနာမဂ်ဂင်ဓမ္မယိတ်တာကြီးအတွင်၌ 96 ချိန်မြောက်ဆယ်ရက်တနိုင်ကျင်းပါအပ်သောဝါဇုဥကာလတရားစကံဝဲကြီးဤပထမဦးဆုံးသောနေ့နနပိုင်းပဋိစ္စသမုပ္ပတ်တင်နန်တရားတင်နန်တရားကိုမဟောကြားကြသည်မီမနာကြားကြသည်မီတရားပိုင်ရှင်ဖြစ်တော်မူသောဘုရားရှင်ကိုတော်မြတ်ကြီးအားနမောတတ္တသုံးချိန်ဖြင့်ညီညာဖြားပြကတော်ကြအောင်စု နမောတတ္တဗေဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗေဂဝါတောအရဟတောသမ္မာ
Buddha Bhagavato Arahato Dhamma Dhammo Dhatta. သူတော်ကောင်းတို့တွေကိုဦးဇင်းအနေနဲ့ပရိသတ်သမုပ္ပါဒ်သင်္นานတရားကျေးဇူးမပြုမှာလားကျေးဇူးပြုမှာလားပါတရားကျေးဇူးပြုမှာပါလေဟုတ်တယ်နော်သူတော်ကောင်းတို့တွေပရိသတ်သမုပ္ပါဒ်ကိုနားမလဲဘူးဆိုရင်ပါလေတော့ပရိသတ်သမုပ္ပါဒ်ကိုနားမလဲဘူးဆိုရင်ဒိဋ္ဌိမပြုတ်ဘူးတဲ့ဟုတ်ကဲ့လားပရိသတ်သမုပ္ပါဒ်ကိုနားမလဲရင်ဘာမပြုတ်ဘူးတဲ့တော့ ဘာကြောင့်ဒိဋ္ဌိမပြုတ်ဘူးလဲပရိသတ်သမုပ္ပါဒ်ကိုမှနားမလဲပဲနဲ့ခန္ဓာဖြစ်စဉ်ကိုသိပါအောင်မလားသိပါဘူးခန္ဓာဖြစ်စဉ်ကိုမှမသိဘူးဆိုရင်သူတော်ကောင်းတို့တွေဟောဒီခန္ဓာကြီးကိုပုဂ္ဂိုလ်တ attva ငါသူတို့ဘာယောက်ျားမိန်းမလို့အယူမားနေတဲ့ဒိဋ္ဌိပြုတ်ပါမလားပြုတ်ပါဘူးဗျာဟုတ်ပြီဒိဋ္ဌိမပြုတ်ဘူးဆိုရင်ခန္ဓာမြင်နိုင်ပါအောင်မလားမြင်နိုင်ပါဘူးဗျာဒါ
ဘူးတဲ့တော့ဒိဋ္ဌိမပြတ်ဘူးဆိုဘာမမြင်ဘူးတဲ့တော့ခန္ဓာမမြင်ဘူးခန္ဓာမမမြင်ခန္ဓာအတွင်းသားဖြစ်တဲ့ဒုက္ခသစ္စာကိုပိုင်းခြားပြီးသိနိုင်မှာအောင်မလားဒါဖြင့်ဒုက္ခသစ္စာကိုပိုင်းခြားပြီးမသိနိုင်တာဒီဘာမမြင်လို့ပါလဲခန္ဓာမမြင်လို့ဘာမမြင်လို့ပါလဲခန္ဓာမမြင်ရတာဒီဘာမပြုတ်လို့ပါလဲဒိဋ္ဌိမပြုတ်ရတာဒီဘာနားမလဲလို့ပါလဲဒါဖြင့်ပရိစ္ဆာသမုပ္ပါဒ်ကိုနားမလဲရင်ဘာမပြုတ်ဘူးတဲ့တော့ဒိဋ္ဌိမပြုတ်ရင်ဘာမမြင်ဘူးတဲ့တော့ခန္ဓာမမြင်ဘယ်သစ္စာကိုပိုင်းခြားပြီးတော့မသိဘူးတဲ့တော့ဟုတ်ပြီဒုက္ခသစ္စာကိုမှပိုင်းခြားပြီးမသိဘူးဆိုရင်ဒုက္ခဆုံးတဲ့နိဗ္ဗာန်ကိုမြင်မောက်ပြနိုင်ပါမလားဟုတ်ပြီဒုက္ခဆုံးရတော့နိဗ္ဗာန်นี่တခြားလားនិရောဓသစ္စာပဲလားဒါဖြင့်និရောဓသစ္စာကိုမြင်မောက်မပြရတာဒီဘယ်သစ္စာကိုပိုင်းခြားပြီးမသိလို့ပါလေဟုတ်ပြီဒုက္ခသစ္စာကိုပိုင်းခြားပြီးမသိရတာဒီဘာမမြင်လို့ပါလေခန္ဓာမမြင်ရတာဒီဘာမပြုတ်လို့တဲ့တော့ဒိဋ္ဌိမပြုတ်ရတာဒီဘာနားမလဲလို့တဲ့တော့အလုံးတောင်းပန်နေနော်သူတော်ကောင်းတို့အခုကညာတပညာဗာတဲ့တော့မျက်လုံးဖွင့်ပြီးပြတာကိုမြင်အောင်ကြည့်ဟုတ်ပြီနော်မျက်လုံးဖွင့်ပြီးတော့ပြတာကိုမြင်အောင်ကြည့်ပြီးမေးသမျှကိုဖြေဒါမှသူတော်ကောင်းတို့သဘောမပေါက်လားပေါက်ပါလားသူအကန့်လေးနဲ့သူခွဲထားရတယ်ဟုတ်ပြီလားပညာ၃ပါးမရှိလားရှိလားညာတပညာတိရဏပညာပဟာနာပညာညာတပညာဆိုတာသဘောပေါက်အောင်နားရတယ်ဟုတ်ပြီလားအဲ့ဒီသဘောပေါက်တဲ့အတိုင်းအထုတ်တဲ့လိုက်နာကျင့်သုံးတာတွေတခြားလားတိရဏပညာပဲလားအဲ့လိုသဘောပေါက်ပြီးတော့မှအထုတ်ပြီးဆိုတဲ့အခါကျတော့မိမိတို့တွေညာအားတွေမကောင်းလားကောင်းပါလားကောင်းတဲ့အခါကျတော့ကိလေသာတွေမပယ်ဘူးလားပယ်ပါလားကိလေသာတွေပယ်ပြီဆိုရင်သူတော်ကောင်းတို့တွေပဟာနာပညာမဖြစ်ဘူးလားဖြစ်ပါလားဒါဆိုသူတော်ကောင်းလုပ်ငန်းမှာသူ့အစင်နဲ့သူအဝင်ခွင့်ကြဖြစ်အောင်လိုက်လျောညီထွေလေးမလိုက်နိုင်ရောက်လားလိုက်နိုင်ရမှာလားကဲအဲ့လိုလိုက်နာဖို့အတွက်နော်ဦးဇင်းတရုပ်ပြတာကိုမြင်အောင်မကြည့်ရောက်လားကြည့်ရမှာလားကြည့်ရတာကြည့်ဆိုလို့ဦးဇင်းမျက်နှာကြီးပြောတာမဟုတ်ဘူးနော်ဟုတ်လားအဲဘာကိုကြည့်ရမှာတော့တရုပ်ပြတဲ့ဟာကိုမြင်အောင်ကြည့်ဟုတ်တယ်နော်မေးသမီးကိုလည်းဗဇက်ကြီးပိတ်ပြီးတော့မှဗဇက်ကြီးဟပြီးတော့လည်းမဖြေဘဲမနေချင်နဲ့အောင်ဟုတ်လားဟုတ်ပြီနော်အဲ့ဒါဆိုသူတော်ကောင်းတို့ကြီးပရိစ္ဆာသမုပ္ပါဒ်ကိုနားမလဲရင်ဘာမှပြုတ်ဘူးတဲ့တော့ဟုတ်ပြီဒိဋ္ဌိမပြုတ်ရင်ဘာမမြင်ဘူးတဲ့တော့ခန္ဓာမမြင်ဘူးဆိုရင်ဘယ်သစ္စာကိုပိုင်းခြားပြီးမသိဘူးတဲ့တော့ဒုက္ခသစ္စာကိုမှပိုင်းခြားပြီးမသိဘူးဆိုရင်ဘယ်သစ္စာကိုမျက်မှောက်မပြုတ်နိုင်ဘူးတဲ့တော့ဒါဆိုသူတော်ကောင်းတို့တွေပရိစ္ဆာသမုပ္ပါဒ်ကိုနားလည်လိုက်မယ်ဆိုရင်ဘာလဲတော့ဟောခန္ဓာဖြစ်စဉ်ကိုမသိဘူးလားသိသွားမလားခန္ဓာဖြစ်စဉ်ကိုသိရင်တခြားပြုတ်မလားဒိဋ္ဌိပြုတ်မလားဒိဋ္ဌိပြုတ်သွားပြီဒိဋ္ဌိပြုတ်ရင်ခန္ဓာမမြင်ဘူးလားမြင်ပါလားခန္ဓာဘာကြောင့်မြင်ရသလဲတော့ဒါဖြင့်ဒိဋ္ဌိပြုတ်ရင်ခန္ဓာမမြင်ဘူးလားမြင်ပါလားဟောဒီခန္ဓာဒီတခြားလားအရှုခံမဲလားဟုတ်တယ်နော်ဟောဒီအရှုခံဖြစ်တဲ့ခန္ဓာကိုသူတော်ကောင်းတို့တွေညံအောင်မှာမရောက်လာဘူးလားရောက်လာမှာလားခန္ဓာဆိုတာသူတော်ကောင်းတို့ရေအမိမူးပြလိုက်တဲ့38ပိတ်တာအဲ38အချိန်40လောက်ရှိတဲ့ဟောဒီပညာခန္ဓာကြီးမှာတောင်းတရမှာမဟုတ်ဘူးနော်
而且毕竟看那些对那嘛批的，那都不好看的。那时候你表妹说有都不好，男都不好做的，都不好看那不，你还没要回来要干嘛啦？大家们，好的看那里的下来修改没啦？大家们修呀嘛个看的，修呀嘛个，多多看的修路看的对呀嘛啦，看的对那批的批别米样修呀嘛啦。把这种修呀嘛个看的对呀嘛个批别。要不要记呀？修呀嘛个看的对呀嘛个批别。好不啦？批别过秘密所以多讲着看哪过来嘛，好不啦？好个啦，批别对人怕么过来呢？有这种。阿皮看哪么过来的，怕对路吧嘞？大家们修呀嘛个看的对呀嘛个批别。那边偏偏过明天看家都往那里看哪我们明道湖，看哪过过家西吧我们啦，看哪么过乌苏的看家都往那，好哩偏偏过对路啦么对路啦，好哩偏偏地的下来都看得啥呗啦，偏偏地把得啥，大家么偏偏过都看得啥路靠着来收钱呢，来看哪一东巴西路，好不啦，偏偏过大家么都看得啥靠伢子来收钱，来看哪一本的巴西路。东华个内沙，刘卡那个好点咯。他说好，好么好？在这里出几面是多少讲路？撇比到撇下来的，面路啦么？面路啦？好点咯，撇比撇下来的，面路啦么？面路啦？那面路是多少讲？好的，撇撇的，内沙啦，内沙啦。面的啦么？面路啦？哦，既然不他妈来看那一点吧，没把我来帮你啦？哪个看？撇比到么？撇不啦？撇啦？别比到一多了好些了，那说别么别不了别了，别到个多低点了好些了，别么别要了别要了，别要的，好点咯，别那个叫离别别个，别那没那些不了那些了，所以讲那着急的，苦的呀难的家的，是哈的老米的老哈，稀的也了，捏的啦么捏不了，给自家表的钱了么捏不的，多的钱我捏也了，少的钱我，那说五五的钱我。今年今年送的钱哦，一点钱哦，既然都讲了带月的，过日过日，那年年拜年要老了要老了，这十个里面没得了呗？没没得他叫，哎，偏偏是的，那没没钱哈，没得没那些不了那些了，那些的他叫没生意要了，生意要了，生意了么？好的偏偏的都垮了，都垮了，都垮，那说明都垮了，可哪里么包了包了？没偏包你了，当忙了压的啦？没别把那个我打死都压了，没压了，看见二里皮皮的，阿达了，那达了，那达苏没压乌哩，好个啦，那个白皮的嘛，皮的嘛有，你打了下路压也了，皮的嘛有，咱们白皮皮的嘛嘛，你打了下没压路，二里皮皮的，阿达了，那达了，我既然来看那一栋马路，没别走了，别走你了，别走了么，二里皮皮的把这啥？那时候你好的撇撇出来，都看的啥物事？都讲侬秘密收集，看到阿西娘的那个的，也差不多娘的，没要了也嘛啦，把娘的也，也差不多娘，看到阿西那娘的该那边的，也差不多娘的也的，而且也差不多娘的，都讲侬这样人的嘛好些啦，没修过好啦，修过嘛啦，没就啥啦，就啥嘛啦，就啥来看起来都讲侬，而且也差不多娘的，谁比较就啥么子？好的撇的看的。你也知道嘞，撇撇的；伢知道嘞，撇撇的；看哪里知道嘞，撇撇的。既然现在都撇撇过，明天看见了，没认为了，认为嘛啦？认为大家那边大年，认为大半年。哎，那边大年的都讲到这里，去明年里面好的看呐。那过明年之后，明年嘛啦，都别来当一家嘛啦。都别来看见都讲到都怕被别嘛喽，撇撇被别嘛的，撇撇被别来看见了，看哪知道嘞，撇撇招家知道嘞，撇撇。比较看见谁来来的，那把屁股对着别的边面拉里面。后来你别看你嘛，几几几那看见了，没流行的年里在拉里面。好点咯，因为的年啊里边，某年里面在了在拉嘛啦。因为的那边那个年啊里边，某年里在拉来看见，都讲了你屁屁股几斤嘛，我们啦。没几斤，那不是都讲了的都过，没几斤没几斤年了嘞，十比多嘛，你看没着十几呀嘞？下到偏还收嘛他的哩？底下嘛就没得那么差到呢。
အဖေတည်းလဲမထားတော့နဲ့ဘာကြောင့်လဲဆိုတော့သူဆုံးကနီးနေပြီဆုံးကနီးနေလေပြားချက်ကပြောလို့လို့ပေါ့နော်စိတ်လေးလေးဖြစ်တဲ့ခါကျတော့အော်မကြည့်ချင်တော့ပါဘူးဆိုတကယ်လည်းမလိုချင်တဲ့အချိန်ကျတော့ဟောဒီဖြစ်ပြချက်မဆုံးလားဆုံးသွားမှာလားဖြစ်ပြဆုံးတယ်တခြားလားဒုက္ခသစ္စာဆုံးသွားလားဗျာဒုက္ခဆုံးဒုက္ခသစ္စာဆုံးသွားတဲ့ခါကျတော့တို့ကောင်းလို့မဖြစ်မပြတဲ့နိဗ္ဗာန်ကိုမမြင်ရဘူးလားမြင်ရမှာလားဒါဆိုနိဗ္ဗာန်นี่တခြားလားနိရောဓသစ္စာပဲလားအဲဒါဆိုအာယုံဘက်ကမဖြစ်မပြတဲ့နိဗ္ဗာန်တို့ကောင်းလို့ရဲ့ဉာဏ်ကလောကုတ္တရာမေဉာဏ်ဟုတ်ကဲ့လားဘာဉာဏ်နဲ့တော့ဒါဆိုရင်သူတော်ကောင်းတို့ရေသူတော်ကောင်းစခန်းအထိနောက်တိနောက်တိပြောဆိုသူတော်ကောင်းပန်းနိုင်တိရောက်အောင်နော်သူဓမ္မဖြစ်စဉ်လေးကိုမသိဘူးလားသိသွားပြီလားသိသွားပြီဆိုတဲ့ခါကျသူတော်ကောင်းတို့ပြန်ပြီးတော့မှညံမေးကုန်းလေးတွေပြန်ဖြည့်ကြည့်တာပေါ့တံဝေကညံနဲ့ဝိပဿနာညံကိန်းအောင်နော်အဲ့ဒီခါကျကြည့်လိုက်ရအောင်သူတော်ကောင်းတို့ရေဒီလိုမျိုးအခြေအနေတိရောက်တဲ့ခါကျတော့ကြည်စမ်းအာယုံမကမဖြစ်မပြတ်တဲ့နိဗ္ဗာန်ကိုယ်တန်တမတတန်တရားလုံးမရဘူးတဲ့လောကုတ္တရာမေညာပထမတစ်ကြိမ်သောတာပတ္တိမေညာဒုတိယတစ်ကြိမ်သကတာဂါမိတတိယကြိမ်အနာဂါမိမေသတုထကြိမ်အရတမေဆိုလိမေလေးခုကြာပြီးပြီဆိုရင်သူတော်ကောင်းတို့ဒုက္ခခတ်တိမေအင်းငိမ့်ပြီးတော့မချမ်းသာလားချမ်းသာသွားမလားကဲအဲ့လိုချမ်းသာဖို့အတွက်ဓမ္မဖြစ်စဉ်လေးကိုပြန်ပြောကြည့်ရအောင်သူတော်ကောင်းတို့ပြန်ပြီးတော့မေးမယ်နော်ပရိစ္ဆာသမုပ္ပါဒ်ကိုနားလည်မယ်ဆိုရင်ဘာပြုတ်မတဲ့တော့ဒိဋ္ဌိပြုတ်ရင်ဘာမြင်မတဲ့တော့ခန္ဓာမြင်ဘယ်သစ္စာကိုပိုင်းခြားပြီးသိမတဲ့တော့ဒုက္ခသစ္စာကိုပိုင်းခြားပြီးသိမယ်ဆိုရင်ဘယ်သစ္စာကိုမျက်မှောက်ပြုမတဲ့တော့ဒါသူတော်ကောင်းတို့ဖြစ်စဉ်ကိုသိသွားပြီဟုတ်တယ်နော်သူ့ရဲ့အတားစီးတွေရောမသိသင့်ဘူးလားသိသင့်လားကဲအတားစီးလေးတွေသိဖို့အတွက်နော်និရောဓသစ္စာဆိုတော့တခြားလားနိဗ္ဗာန်ပဲလားနိဗ္ဗာန်ကိုသစ္စာဖွဲ့တော့ဘာသစ္စာအဲ့ဒီនិရောဓသစ္စာမမြင်အောင်ဘယ်သစ္စာဖုံးထားဒုက္ခသစ္စာဒီဘယ်သစ္စာမမြင်အောင်ဖုံးထားပါလေ။និရောဓသစ္စာမမြင်အောင်ဘယ်သစ္စာဖုံးထားပါလေ။ဒါတို့ကအဲ့ဒီဒုက္ခသစ္စာမမြင်အောင်လဲဘယ်သူကကွယ်ထား။ခန္ဓာဒီဘယ်သစ္စာကိုမမြင်အောင်ကွယ်ထားပါလေ။နော်ဒုက္ခသစ္စာကိုမမြင်အောင်ဘယ်သူကွယ်ထားပါလေ။ခန္ဓာဒီဘယ်သစ္စာကိုမမြင်အောင်ကွယ်ထားပါလေ။ဒုက္ခသစ္စာဒီဘယ်သစ္စာကိုမမြင်အောင်ကြွယ်ထားပါလေ။ဒါဖြင့်និရောဓသစ္စာမမြင်အောင်ဘယ်သစ္စာကြွယ်ထား။ဒုက္ခသစ္စာကိုမမြင်အောင်ဘယ်သူသည်ကြွယ်ထား။ခန္ဓာကိုမမြင်အောင်ဒိဋ္ဌိကဖုံးထားတယ်။ဟုတ်ပြီလားခန္ဓာမမြင်အောင်ဘယ်သူဖုံးထားပါလေ။ကဲသူတော်ကောင်းတို့တရားစကားဘယ်နည်းရဲ့ဝင်။ဆက်ရဲ့ဝင်ပြီးတော့မကြိုးစားဘူးလားကြိုးစားမှာလား။ကျိုးစားတဲ့ခါကျတော့ဘာလို့နားလဲမလဲတော့ပရိစ္ဆာသမုပ္ပါဒ်ကိုနားလဲမယ်ပရိစ္ဆာသမုပ္ပါဒ်ကိုနားလဲတာဒီပုဂ္ဂိုလ်ဖြစ်စဉ်ကိုနားလဲမှာလားခန္ဓာဖြစ်စဉ်ကိုသဘောပေါက်မှာလားခန္ဓာဖြစ်စဉ်ကိုသဘောပေါက်ပြီးတဲ့ခါကျခန္ဓာထဲမှာပုဂ္ဂိုလ်တ attva ငါသူတို့ကယောက်ျားမင်းမပါနိုင်ပါဘူးမလားမပါပါဘူးလို့သူတော်ကောင်းတို့တွေကတိမှုနဲ့လဲတော်တော်ကပယ်ကြလိမ့်မယ်ပြီးရင်တရားထိုင်တဲ့ချိန်လဲပွားမှုနဲ့လဲပယ်ကြမယ်ဆိုရင်သူတော်ကောင်းတို့ဒိဋ္ဌိကမပြုတ်ဘူးလားပြုတ်မှာလားဒိဋ္ဌိပြုတ်ရင်ဘာမြင်မလဲတော့ခန္ဓာမြင်မယ်ခန္ဓာမြင်တယ်ဆိုခန္ဓာအတွင်းသားဖြစ်တဲ့ဘယ်သစ္စာကိုပိုင်းခြားမလဲတော့ဒုက္ခသစ္စာကိုပိုင်းခြားမယ်ဆိုဘယ်သစ္စာကိုမျက်မှောက်ပြုမလဲတော့ဒါဒီတခြားလားမဂ်ဂင်လမ်းပဲလားဟောဒီမဂ်ဂင်လမ်းကရောမြဲရဲ့လားမမြဲတကြိမ်ပြည့်ရင်တကြိမ်တိမယ်တကြိမ်တိပြီးရင်အရှုခံရောအရှုညာရောမပြတ်ဘူးလားပြတ်မှာလားအဲ့လိုလေးမှတ်ထားရမယ်နော်ဘယ်တရားမှမမြဲဘူးလေလူလဲသင်္ခါရတရားဟုတ်လားမဟုတ်လားတပ်ပေသင်္ခါရအဲ့ဒါလေးသဘောပေါက်ထားနော်နှုတ်မရင်ဘလဝဝိပဿနာမဖြစ်ဘဲနဲ့ဒုဗလဝိပဿနာဖြစ်မှာဆိုလို့ပြောတာဟုတ်ပြီလားအဲ့ဒါဆိုတော့ခန္ဓာဖြစ်စဉ်ကိုသိဖို့အတွက်ကျေးဇူးတော်ရှင်မဂုတ်ဆရာတော်ဘုရားကြီးရဲ့ဥပနိဒိယအတိုင်းဟောကြားနာကြားမှာဖြစ်နေတဲ့ခါကျတော့ဟောဒီခန္ဓာဖြစ်စဉ်ဆိုတာပရိစ္ဆာသမုပ္ပါဒ်ကိုနားလည်ဖို့အတွက်ကျေးဇူးတော်ရှင်မဂုတ်ဆရာတော်ဘုရားကြီးဒီဘုရားရှင်ရဲ့ဒေသနာတော်လိုရအသွဲဘယ်နဲ့အသွဲတောင်ကျေးဇူးပြုခဲ့ကြတယ်တော့အသွဲဘယ်နဲ့အသွဲတောင်ကျေးဇူးပြုခဲ့ပါလေရှစ်သွဲကဘယ်သူတွေလဲဆိုရင်မူလနဲ့ဖြာသုံးပါအစနဲ့ရမူလဝတ်သုံးဝါနေကာလသုံးရာ620ဘယ်နှသွဲတဲ့တော့
Shidwe le pyan yi ji me no. Mula na phya ga tatwe. Tisa na khu ga tatwe. Legu alwa ga tatwe. Inga sanapa ga tatwe. Tongba asa ga tatwe. Wodowa ninga tatwe. Kala tongya ga tatwe. Chiya na se ga tatwe. Panatwe daun shi. Ari shitwe di tashala lela me la. Lela ngô dhu lô gano re dhubo pao lai me. So ye. Lepa chi ngô dhubo pao vizho. Lumiao chi ne. Megi lamo. Ma ya ma sha wula sha ma la. Sha ma zhu raka cha. Di shitwe ne lepo ngô ne go. She uzwa jesu bju ma no. Ho bila. Pshapo ngô jesu bju ma la. Lepo ngô jesu bju ma. Ho la. Pshapo ngô jesu bju ma la. Lepo ngô jesu bju ma la. Lebong wo Jesus biu lai le tu lo kan lo ma ti la ti twa ma la ti twa le so lut phyat bong so le lut lut myaw khwin ya aw ma chu sa la chu sa ma la chu sa bo so le kha ja lo a ri no lebong ma prathama u song ga ba twe le lo mula prathama ga ba twe mula na phya mula na phya so tacha la yee taw myin na khu be la yee taw myin na khu tu set wa in le ma ji lai de kha ja ti ye ko ri ga bdu ne bdu ba le Or no, away than it and I did shala mula na piavela. Di mula na piazza, away than it and I see mezzo, Taniaja, Malayala, Layamala, Pelule, Pelule, as a Piomeno, away than the shala Madira Vela, Madira Ubaco, Tanazo, right, the shala Lugina Vela, Luginadi, Biduale. Kimina suyo? Tondara suyo? I lose in a Kimina Nitadaga, Tana, Wizazuraga. I mean, Madimu, Wizane, Kimimutana, Luzi Mutana, Nita Mutana, Shimezui, Tandiaja, Mleyala, Leyamala. Hope you know, okay, Wizazu, Suzu, Yoga, Paredo, Madiga. Pago Madila suyi, Tisago, Madiga. Hola, Tisau, Paredo. Why is it this happen about our she? This Alibaga, but do you all lay? Kamuria, this are Doka, this are Niora, this are Mega, this are Why is it this saga, but not bad down she? But do you mean my lay? Hey, this is a little bit of a diga, wazari, the shamati dala, doka disago matidala. Matibuzo, any doka disago, maya, aya, no, you may sure sandar in there to the doka disaya, majuza la juza mala. When the juza is rock, kanajiga, batisa, matige, raga, hope you not labor with Jimeno, elegant. Di kanago jabo adue oh piuje mude malubula lubila lude kajero tshala tingkara di thamya bila tingkara thamya chine kajero tshaju be bila kanaju be bila hore na uzino salai daga be kwe ka sa ti kwe ka sa de kanaya ne bi be kwe the yau ne kiro kano uzino re kanari mayatha bula tshaja kanari yadala na kanari yadala lu kanaya thadala Dukana sura di dukadi kanala dukadi kanala maja thala maja thala. How do you know? Asura alu mandaim shime no. Suzwa biogre tena asura tshala lujina vela. Lujino jage jabi. How do you know? Eh lujina kaya manite bula nite la. Makhi mula kine la. Ari do dukha disa yare thega maho tshaya no tena. How gela? Pare lo tena. Tanaya Debe Panacha Biogedo Lujina Kimina Tana Nida Daga Tana Alo Mandaim Pime Hodano Kukana Lego Makinya Ula Kinya the La Kinalama Kimula The Yajaja Tangan Live with Suye Who should issue Mushula Shula Shuja Lamushula I know Shula the Kanago Kinula Makinula Kinaga bdu ba le. How do you know? Kinaga kaja duro kano. Ali tena le kimi sura kaja. Nyenyen le setai nala.
弟弟的大人们别不拉别的啦别拿个不把嘞干嘛不啊没别不拉别的啦别的呢别的呢好的呢我现在讲我第一件事看的话我现在没欧了欧的啦不就这个哦别的就这个哦啦没别的就这个哦这样讲不行好啦这下他们要录了干的他们要马上录啦啊你干的他们要录了看哪个看录啦没看录啦他们看哪个的哪没别的没别的没哪个五八的没给地昂的别的干嘛不啊没地昂的可比的别的干嘛不啊这下就被骂了看他就被骂了哎你看他们也咋地干嘛啥不啦萨迪玛萨因斯拉玛姆乌拉不读年地经压的这种没地经没地经压到了一干不了没地压了地压嘛了地来看见多刚地压了没跟他不准多刚都一地尼压嘛哦那所以呢多嘎好贵啦我觉得不理地哇我来说了苦了但特别我了没有呢但特别是啊阿个英国没事了好啦好你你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 看到阿爸的就看到看的的那那虽然那个五八人感动嘛他们要那个干嘛不啊老太看到的亚比老太经营我经营那经营的亚美收来嘛我们啦那这下来为啥呢的那也礼拜清没啦但是我刚才说发现我礼拜来说看到哈都快的啥吧比如地路啦没地路啦没地了没地了看着看着我们看不了看了看着看着当地要去冲吧我们啦我不抱抱你啦但是我不要来这个把人骗烂了累烂了这老鼠压力把这样累的这都没地了没地了逻辑好给了没地没地了逻辑你要干了把人当地要冲吧我们啦把这样逻辑拿吧累把家没地了吧嘞有钱的喽好给了但是我当地啊为啥木兰的票子为啥在那叫呢当地啊没冲动地多比啦地多比地多比是谢谢比较闹着对的我拿来要标记要木兰的票比较这啥呢哭这啥这啥是吧阿妈的呀啦阿妈的呀啦阿妈的呀比的这啥个不能把掌戏哎你雷吧嘛好意思我你的那了吗这是不能把我追压的这追压的这是能把我把这是能把这是把这是好这是能把我追压了追压了追压的看见这种东西把这么低能把我破壁他的累了我低昂用壁他的累好比了给后面我再得出击压我的看见这种东西我是能的追用的比较低高了把这是的就算骂给သမုဒိယသစ္စာဆိုတခြားလားဆင်းရဲကြောင်းအမှန်မဲလားဒါဖြင့်ဆင်းရဲကြောင်းအမှန်ဆိုတဲ့သမုဒိယသစ္စာဒီအထာမြောက်ခဲ့ခြင်းကြောင့်ဘာသစ္စာအကျိုးပေးနေဟုတ်ပြီဒုက္ခသစ္စာအကျိုးပေးတဲ့ခါကျဒီဒုက္ခသစ္စာတွေကနေဘာသစ္စာတွေပေါက်ဖွားဟုတ်ပြီသမုဒိယသစ္စာတွေပေါက်ဖွားပြီဆိုရင်ဘာသစ္စာတွေပြန်ရကြမှာပါလဲအဲ့ဒီဒုက္ခသစ္စာတွေကနေဘာသစ္စာတွေပြန်ပြီးတော့အထာမြောက်မှာပါလဲသမုဒိယသစ္စာထားမြောက်ဤဘာသစ္စာအကျိုးပေးမှာပါလေဟုတ်မဟုတ်တက်တည်ထူကြည့်ရအောင်မူလနှစ်ဖြာနဲ့လည်းဆက်ဆက်နေတယ်နော်ကြည့်ကြရအောင်သူတော်ကောင်းတို့ဥစဉ်တို့တွေအခုဘာသစ္စာကြီးအကျိုးပေးနေပါလေတက်တန်တရားလုံးတိခဲ့သလားမတိခဲ့ဘူးလားမတိခဲ့တာကဘာသူပါလေရအောင်စူးစမ်းခဲ့တာကသင်္ခါရအဝိဇ္ဇာနဲ့သင်္ခါရသစ္စာဖွေလိုက်တော့ဘာသစ္စာဒါဖြင့်အဝိဇ္ဇာသင်္ခါရတည်းဟုတော့သမုဒိယသစ္စာတွေအထမြောက်ခဲ့ခြင်းကြောင့်အခုဘာသစ္စာကြီးကျိုးပေးနေအဲ့ဒီဒုက္ခသစ္စာတွေတခြားလားခန္ဓာပဲလားခန္ဓာမှရင်ဘာသစ္စာဒုက္ခသစ္စာဖြင့်ဒုက္ခသစ္စာဖြစ်냐တော့လေဘာသူမဆို
လူဒီလဲလူခန္ဓာကိုမခင်မှုလားခင်သလားမခင်မှုလားခင်သလားသူကစကားချင်းချင်းနဲ့လမ်းပြောနေတော့ကြိုက်ရဲ့လားမကြိုက်ဘူးဟုတ်တယ်နော်မကြိုက်လို့မှတခါလဲဥစဉ်អော်လိုက်တယ်လေអော်လိုက်တဲ့ခါကျတော့တခါလဲလာပြီးတော့မှကိုဥစဉ်လာပြီးတော့ရန်တွေ့တာပေါ့နော်သူဟိုလိုပြောရင်တော့သူတို့ညာလဲသူတို့ရန်တွေ့တာနူးနူးညံ့ညံ့လေးလေအရှင်ဘုရားဒီရောဒီရောလောက်တာမဟုတ်ပါဘူးဖေဖေအရှင်ဘုရားဘာလို့អော်တာလဲဖေဖေအေးခင်ဗျားអော်တာမဟုတ်ဘူးကျူးလွန်တဲ့သူတွေကိုអော်ရတာမပြောရအောင်လားပြောရတာအဲ့လိုမျိုးអော်တာကိုမကြိုက်တာဒီခန္ဓာကိုခင်လို့လားမခင်လို့လားခင်တာကဘယ်သူပါလဲရိုးရိုးလေးခင်သလားဆွဆွေလလန်းခင်သလားဆွေလန်းတာကឧបရံကံသုံးမှထားမြောင်းနေတာကကံမဘဝသစ္စာဖွေလိုက်တော့ဗာသစ္စာဒီသမှုရိယသစ္စာထဲမှာဘယ်သူတွေပါတဏှာឧបာဒံကမ္မဘဝဒါဖြင့်တဏှာឧបာဒံကမ္မဘဝဆိုတဲ့သမှုရိယသစ္စာဒီဘယ်သစ္စာတွေကပေါက်ဖွာသွားပြီတဲ့တော့ဒါဖြင့်ဒုက္ခသစ္စာတွေကတဏှာឧបာဒံကမ္မဘဝဆိုတဲ့သမှုရိယသစ္စာတွေအထမ်းမြောက်သွားပြီဆိုရင်ဟုတ်ကဲ့လားနိဗ္ဗာန်ရောက်ကြမှာလားဒုက္ခသစ္စာကြီးပြန်အကျိုးပေးမှာလားအဲ့ဒီဒုက္ခသစ္စာဆိုရင်တခြားလားခန္ဓာပဲလားခန္ဓာမှန်ရင်ဇာတိမှမမွေးဘူးလားမွေးပါဘူးဇာတိမှမွေးပြီးရင်စရာမှမအိုရဘူးလားမွေးပါဘူးပြီးရင်မရဏမှမတည်ရဘူးလားတည်ရမှာလားတတန်တရားလုံးဇာတိမွေးစရာအိုမရဏမှဗျာဒိနာမရဏတည်ရတာဒီဒုက္ခသစ္စာပါပဲလို့ဘယ်နှခါမှန်သိကြခဲ့တဲ့တော်မသိခဲ့တာကနောက်ထပ်ခန္ဓာရဖို့အတွက်ပြန်ပြုပြင်တာကဘာသစ္စာတွေပေါက်ဖွာသမုဒိယသစ္စာပေါက်ဖွာရင်ဘာသစ္စာအကျိုးပေးဒုက္ခသစ္စာအကျိုးပေးတယ်ဆိုအဲ့ဒီဒုက္ခသစ္စာတွေကဒီမှာတော့မဂ်ဂင်လမ်းပေါ်မလျှောက်ကြဘူးဆိုရင်ဘာသစ္စာတွေပြန်ထမြောက်သမုဒိယသစ္စာတွေထမြောက်ရင်ဘာသစ္စာအကျိုးပေးဒုက္ခသစ္စာတွေကဘာသစ္စာတွေပြန်ပေါက်ဖွာဆုံးနိုင်ပါအောင်မလားမဆုံးရတာဒီဘေသစ္စာနှစ်ပါးရဲ့ခြေလှယ်မှုကိုခံရလို့ပါလေဘေသစ္စာနှစ်ပါးရဲ့ခြေလှယ်မှုကိုခံရတာပါလေအပြင်သမုဒိယသစ္စာနဲ့ဒုက္ခသစ္စာရဲ့ခြေလှယ်မှုကိုခံရမယ်ဆိုတန်တရားမဆုံးဘူးဟုတ်ကဲ့လားသဘောပေါက်သွားပြီလားဒါဆိုရင်တန်တရားလေဘုံကိုဘယ်နှသွဲတိသွားပြီတော့တိသွားတဲ့နှသွဲကဘယ်အသွဲနဲ့ဘယ်သွဲပါလေမူလနှစ်ဖြာသစ္စာနဲ့သူဟုတ်ကဲ့လားအဲ့ဆိုနောက်ထပ်တတိယအသွေးကဘာအသွေးလဲတော့လေးခုအလွာလေးခုအလွာဆိုဒီမှာအလွာလေးတွေမတွေ့ဘူးလားတွေ့လားဘယ်နှလွာတော်တွေ့ရလေးလွာဘယ်နှလွာတော်တွေ့ရလေးလွာတွေ့ရတဲ့အလွာလေးလွာကဘယ်သူတွေလဲဆိုရင်လွာဘယ်နှလွာတောင်ရှိဟုတ်တယ်နော်အလေအလွာလေးလွာဆိုတဲ့ခါကျတော့အလွာလေးလွာပြီးပြောပြင်ပြောညာတော့လေဟာဒီအလွာလေးလွာကိုအเจ้าလွာနဲ့အကျိုးလွာခွဲလိုက်တဲ့ခါကျတော့အเจ้าအလွာကဘယ်နှလွာအကျိုးလွာကဘယ်နှလွာဟုတ်တယ်နော်အလွာလေးလွာမရှိလားရှိသလားကြည့်လိုက်လေသူတော်ကားလို့လွန်လေပြီးတော့အတိတ်ကာလဒါဖြင့်လွန်လေပြီးတော့အတိတ်ကာလလုံးကအတိတ်အเจ้าတလွာဖြစ်နေဘာသစ္စာတွေစူးစမ်းမှားခဲ့ပါလေသမုဒိယသစ္စာမှာလွန်လေပြီးတော့အတိတ်တုန်းကဘယ်သူကောင်းစားအဝိဇ္ဇာကောင်းစားပြီးတော့မှအတိတ်အကြောင်းတရားဖြစ်နေသမုဒိယသစ္စာတွေကြိုးစားမှာခဲ့တဲ့ခါကျတော့ယခုဖြစ်စေပိစုံပံကာလမှာပိစုံပံအကျိုးတရားအဖြစ်နဲ့ဘာသစ္စာကြီးရထားအဲ့ဒီဒုက္ခသစ္စာဖြစ်တဲ့ပိစုံပံအကျိုးတရားဖြစ်နေဒုက္ခသစ္စာကြီးရထားတယ်တခြားလားခန္ဓာရတာပဲလားအဲ့ဒီခန္ဓာဆိုတဲ့ပိစုံပံအကျိုးတရားဒုက္ခသစ္စာကြီးရတဲ့အထက်ကမှမတိကြဘူးမတိဘူးဆိုတော့မခင်မူလားခင်သလားခင်တယ်ခင်တဲ့အခါကျတော့ခင်တာကဘယ်သူရိုးရိုးလေးခင်တာဟုတ်ရဲ့လားဟုတ်ပါဘူးဆွဆွလလန်းမခင်မူလားဆွဲလန်းတာကဟုတ်တယ်နော်ဒီခန္ဓာကြီးလူအောင်မကြသူ့အောင်မကြဘူးအတွက်အကံသုံးမှထားမြောက်အောင်ကြိုးစားတာကသူ့ကိုအလွာအနေနဲ့ကြီးလိုက်တော့ဘာအလွာဖြစ်သွားပြီတဲ့တော့ပိစုတ်ပံအကြောင်းတလွာအဲ့ဒီပိစုတ်ပံအကြောင်းတလွာကိုသစ္စာဖွေလိုက်တော့ဗာသစ္စာယခုဖြစ်စေပိစုတ်ပံအကြောင်းတလွာဖြစ်နေသမှုရိယသစ္စာမှာဘသူကောင်းဆောင်နေဟုတ်တယ်နော်မသိလို့လိုချင်တဲ့ခါကျတော့ပြန်ပြီးတော့မခင်ဘူးလားခင်သလား
ခင်းတဲ့ခါကျတခြားရမှာလားခန္ဓာပြန်ရကြမှာလားဒါဆိုရင်သူတော်ကောင်းတို့ရေဟာဒီအကြောင်းအကျိုးအဆက်မပြတ်လေတာဒီလည်းတခြားလားတန်တရားပဲလားဟုတ်တယ်မဟုတ်တန်တရားလို့အကြောင်းအကျိုးတွေအမြဲတမ်းအဆက်မပြတ်ဆက်လဲနေမှာဆိုရင်ဆုံးမအောင်မလားဆုံးပါဘူးဒါဖြင့်မဆုံးတော့သိလိုက်မယ်ဆိုသူတော်ကောင်းတို့တန်တရားလေးပုံကိုဘယ်နဲ့တွေ့တိသွားပြီတဲ့တော့တိသွားတဲ့သုံးတွေကဘသူတွေတဲ့တော့ဘူလာမြဖြာတစ္ဆာနခုလေးခုအလွာနောက်တွေကဘသူတဲ့တော့အင်္ဂါ12ပါအင်္ဂါဆိုတာတခြားလားအစိတ်ပိုင်းနေပဲလားဘာအစိတ်ပိုင်းလဲဆိုတော့ထွတ်မြောက်တဲ့အစိတ်ပိုင်းလားလေတဲ့အစိတ်ပိုင်းလားအဲ့ဒီအင်္ဂါ12ပါတရားကိုယ်တွေကဘသူတွေလဲဆိုရင်အဝိဇ္ဇာသင်္ခါရဝိညာဉ်နာယုတ်တလာယရနာဟာတာဝေဒနာတဏဥပါဒံကမ္မဘဝဇာတိဇရာမရဏအင်္ဂါဘယ်နှပါရှိအဲ့ဒီအင်္ဂါ12ပါးမှာအကြောင်းအင်္ဂါကဘယ်နှပါဘယ်နှပါလို့ဦးဇင်းဒုက္ခလေးကိုခင်ဗျားတို့နည်းနည်းလေးများမရိပ်စားမိဘူးလားနှစ်ပါးလက်ဖြေမှာဆိုလုံးကဒုက္ခဒီဘက်ကိုမပြောင်းလိုက်လားပြောင်းလိုက်လားအဲ့ဒါကိုဘာဖြစ်လို့အာဟင်ဆရာတော်ပြောလို့ပြောမယ်ဆိုခင်ဗျားရက်ွက်ထဲတော့အတော်စွာမဲ့ဟာနေတော့ဟုတ်လားသူတော်ကောင်းနေမြေမှာကြတော့မချာဘူးလားချာသလားဦးဇင်းနဲ့အတူတူပဲဟုတ်လားမချာဘူးလားချာလားဘယ်သူနဲ့တူမတူပါဘူးဘယ်သူနဲ့တူခင်ဗျားတို့အားတယ်တော်တော်ဟုတ်လားဦးဇင်းကမတူလားတူလားဦးဇင်းတော့အားရတဲ့သူမရှိဘူးတဲ့ဟုတ်တယ်နော်ကဲသူတော်ကောင်းတော့ပြန်ပြောကြည့်အောင်အเจ้าလွာကဘယ်နှအเจ้าလွာထဲမှာအင်္ဂါဘယ်နှပါရှိဘယ်နှပါရှိဘသူတွေလဲဆိုရင်အเจ้าလွာကဘယ်နှလွာဘယ်အင်္ဂါဘယ်နှပါ၅ပါအကျိုးလွာကအင်္ဂါဘယ်နှပါခွန်နပါဘယ်နှပါလို့ရှာကြံပြီးအားလားပတ်စံပြီးတော့ကိုအားလားဟုတ်လားအကျိုးလွားအင်္ဂါဘယ်နှပါဘသူတွေလဲဆိုရင်ဝိညာဉ်ဉာဏ်ယုတ်သာလာယေနဟတ္တာဝေဒနာသာတိစရာမရဏဟုတ်လားအကျောင်းလွားကအင်္ဂါ၅ပါးအကျိုးလွားဖြစ်တဲ့အင်္ဂါက9ပါးမလဲရောက်လားလဲရလားလေတဲ့ခါကျတော့ချမ်းသာတဲ့လမ်းစဉ်လားဆင်းရဲတဲ့လမ်းစဉ်လားအဲ့ဒီဆင်းရဲတဲ့လမ်းစဉ်ကိုဟုတ်မဟုတ်ဆိုတော့ဖះဟောနဲ့ကြိုက်ကြရအောင်ဝိဇာပစ္စယာရာကိုရာကြလားရတယ်ဆိုရင်ဖြည်းဖြည်းနဲ့မမှန်လေးဆိုမယ်မြန်တဲ့သူတွေခလုတ်တိုက်ပါစေဟုတ်ပြီလားဘလို့ဆိုခိုင်းတာလို့စဉ်းစားပြီးဆိုတော့ဆုံးအောင်ဆိုမှာတော့ကဲဆိုကြရအောင်ဝိဇာပစ္စယာသင်္ခါရာသင်္ခါရပစ္စယဝိညာဏဝိညာဏပစ္စယနာမရူပံနာမရူပပစ္စယသလယရဏသလယေနပစ္စယသတောဖတာပစ္စယဝေဒနာဝေဒနာပစ္စယတဏတဏပစ္စယဥပါဒါနဥပါဒါနာပစ္စယဘဝဘဝပစ္စယဇာတိဇာတိပစ္စယစရာမရဏတောကပရိဒေဝဒုက္ခဒေါမနသဥပါယတာတံဘဝန္တိဧဝမေတ္တကေဝလတ္တဒုက္ခခန္ဓတ္တသမုဒယောဟောတိကြည့်စမ်းအင်္ဂါ12ပါးနဲ့တော့ပတ်နေမှာဆိုရင်တော့တန်တရားရဆုံးမမလားဆုံးပါပါလေလန်းအနေနဲ့လည်းပြောတာတကြောင်ပြီးတော့ဒီအင်္ဂါ12ပါးဒီတဲ့ခန္ဓာတိုင်းနဲ့မသက်ဆိုင်လားသက်ဆိုင်လားနောက်ထပ်သူတော်ကောင်းတို့ဒီထဲမှာမပါတဲ့အင်္ဂါ5ပါးမရှိလားရှိလားပါလဲဆိုရင်သောကပရိဒေဝဒုက္ခဒေါမနတဥပါယတာသူကခန္ဓာတိုင်းနဲ့မသက်ဆိုင်ဘူးဖြစ်နေလို့ဟုတ်လားခန္ဓာတစ်ပါးတည်းရှိတဲ့သူကြတော့သူနဲ့ဆိုင်မမလားဆိုင်ပါခန္ဓာလေးပါးပဲရှိတဲ့သူနဲ့ဆိုင်မှာမလားမဆိုင်တဲ့သူကိုမဆိုင်ဆိုင်တဲ့သူပဲရှိလို့မဆိုင်တဲ့သူပဲရှိလို့မို့အဲ့ဒီ၅ပါးကိုမထည့်ထားဘူးတကယ်တမ်းပြောမယ်ဆိုတော့ဘယ်နှပါးတောင်ရှိတော့18ပါးတောင်ရှိတယ်သို့တော်ဒီမှာ12ပါးပဲမပြောက်လားပြောက်လား12ပါးပြောက်ရင်တခြားလားလေလန်းမဲလားလေလန်းနေတခြားလားဒုက္ခတွေပဲလား
ဒါဆိုရင်သူတို့ကောင်းလို့ဦးဇင်းတို့တွေအခုတွေအခုလောလောလတ်လတ်ပိဿုပံကာလမရောက်ဘူးလားရောက်နေသလားအင်းငါဘယ်နှပါရထားပါလဲငါဘာမရထားလားရထားလားအဲ့ဒီအင်းငါငါးပါးဒီအလိုလိုပေါ်လာတာဟုတ်ရဲ့လားဟုတ်ပါဘူးအင်းငါဘယ်နှပါကြိုးစားခဲ့လို့ပါလဲဘယ်နှပါကြိုးစားခဲ့လို့ပါလဲကြိုးစားခဲ့တဲ့အင်းငါနှပါကဘယ်သူနဲ့ဘယ်သူပါလဲဘလို့ကြိုးစားလဲဆိုရင်ဟောဒီအင်္ဂါ၅ပါးဒီတခြားလားခန္ဓာ၅ပါးပဲလားခန္ဓာမှန်ရင်ဗာသ္စာမသိခဲ့တာကဘလို့သစ္စာမသိတဲ့ဝိဇ္ဇာရှိခြင်းကြောင့်ပြုပြင်မှုသင်္ခါရအာထုတ်တယ်ပြုပြင်မှုသင်္ခါရအာထုတ်ခြင်းကြောင့်ခန္ဓာ၅ပါးယုံနံတရားအကျိုးပေးတယ်အကျိုးမပေးဘူးလားကျိုးပေးလားအကျိုးပေးတဲ့နေရာမှာဟောဒီခန္ဓာကြီးကဗာသ္စာတတ္တဉာဏ်လုံးသိခဲ့တာမသိခဲ့တဲ့ခါကျတော့မခင်ဘူးလားခင်သလားခင်နဲ့ခင်နဲ့အတွက်ကြောင့်မို့ဟောဒီအင်္ဂါ၅ပါးတဲ့ကအင်္ဂါဘယ်နှပါးပြန်ပြီးတော့ပေါက်ဖွာဘယ်နှပါးပေါက်ဖွာ၃ပါးကဘယ်သူတွေလဲဆိုရင်တဏှာဥပါဒံကမ္မဘဝတဏှာဥပါဒံကမ္မဘဝဆိုတဲ့အကြောင်းအင်္ဂါ၃ပါးအထမ်းမြောက်မယ်ဆိုရင်အကျိုးပေးမှာကအင်္ဂါဘယ်နှပါးအကျိုးပေးမှာပါလဲအကျိုးပေးမဲ့အင်္ဂါ၅ပါးကဘယ်သူနဲ့ဘယ်သူပါလဲဟုတ်တယ်နော်ဇရာမရဏခန္ဓာမယိမရဏမှာလမ်းမဆုံးရဘူးလားဘုသူများသိခြင်းများတဲ့တော့ပြီးတော့ဒီမရဏဒုက္ခကိုသူတော်ကောင်းတရားနဲ့မရှုပွားဘူးဆိုရင်မရဏဟာခန္ဓာတစ်ဘဝတစ်ခန္ဓာချုပ်ငြိမ်းရတယ်ဆိုဆင်းရဲတာပါပဲလို့သူတော်ကောင်းတို့သိပါဦးမလားမသိတာကဘာသူပါလဲအဝိဇ္ဇာနောက်ထပ်အင်္ဂါ12ပါးတိုင်းပြန်မလဲရအောင်လားလဲရလားဒါဆိုရင်သူတော်ကောင်းတို့အင်္ဂါ12ပါးနဲ့လဲတာဒီလေချမ်းသာတဲ့လမ်းစဉ်လေရသလားဆင်းရဲတဲ့လမ်းစဉ်လေရသလားအဲ့တော့ဆင်းရဲတဲ့လမ်းစဉ်လေတာကြီးအဆုံးရောရှိပါမလားမရှိဘူးမရှိတဲ့ခါကျသူတော်ကောင်းတို့တန်တရားလေးပုံကိုဘယ်နဲ့တွင်နဲ့တည်သွားပြီတည်သွားတဲ့လေးတွေကဘသူတွေပါလဲဟုတ်ပြီလားအင်္ဂါ12ပါးနောက်တစ်တွေကဘသူပါလဲ3ပါးအဆက်3ပါးအဆက်မှာကြည့်မှာအဆက်လေးတွေဘယ်နှဆက်တွေ့ရတဲ့တော့30သူ့ရဲ့တရားကိုယ်တွေကိုပြောပါဆိုရင်သင်္ခါရနဲ့ဝိညာဉ်တစ်စက်ဝေဒနာနဲ့တဏှာတစ်စက်ကမ္မဘဝနဲ့ဇာတိတစ်စက်အဆက်ဘယ်နှဆက်ရှိပါလဲ30သူကအင်္ဂါ12ပါးနဲ့ပြောလို့တာဒီသင်္ခါရနဲ့ဝိညာဉ်ဝေဒနာနဲ့တဏှာကမ္မဘဝနဲ့ဇာတိတစ်စက်အင်္ဂါ12ပါးဆက်ပြထားလို့နော်အနည်းဆုံးနဲ့ဆက်လိုက်မယ်ဆိုတိကွက်နဲ့နှိကွက်ဒီတစ်စက်မရဘူးလားသမုဒိယသစ္စာနဲ့ဒုက္ခသစ္စာဒီတစ်စက်မရဘူးလားဟောနှိကွက်နဲ့သုံးကွက်ဒီတစ်စက်မရအောင်လားရသလားနောက်ထပ်ဒုက္ခသစ္စာနဲ့သမုဒိယသစ္စာဒီတစ်စက်မရဘူးလားဟောနောက်တစ်ခါနှိသုံးကွက်နဲ့လေးကွက်ဒီတစ်စက်ထပ်မရဘူးလားသစ္စာအနေနဲ့ပြောတော့သမုဒိယသစ္စာနဲ့ဒုက္ခသစ္စာဒီတစ်စက်မရဘူးလားတူရလေးတွေဆက်လိုက်မယ်ဆိုရင်သူတော်ကောင်းတို့ရေတန်တရားဆုံးပါဦးမလားသူတော်ကောင်းတို့တွေကတရားစကံနော်ဘယ်နည်းဝင်ကြတာတော့ဆရာဝင်တဲ့သူတွေဒီအဆက်ကိုဝါသနာပါတဲ့သူတွေလားအဖြက်ကိုဝါသနာပါတဲ့သူတွေလားတေချာလားတေချာလားတေချာလဲဆိုတရားထိုင်တဲ့ချိန်ခိုးရွှေမာလားဖုံးလေးတွေကိုဆက်ကြမာလားဟင်ဖုံးကဆက်ကြမာလားဒုတိယခါကြီးတွေပြောစမ်းကွာဆက်ပါဦးဆက်တော့ပါခင်ဗျာနှစ်ယောက်ပဲဖြစ်တယ်နှစ်ယောက်ပဲမဆက်ဘူးလေကျန်တဲ့သူတွေဆက်ဆက်မှာဟုတ်လားဒုတိယခါမှကြီးတော့ဆက်ကြမာလားဖုံးဆက်တဲ့သူတွေကဖြတ်ကြမာလားပြန်ဆက်ကြမာလားဆက်ကြမာနော်ဟုတ်လားတရားထိုင်တဲ့အချိန်ခိုးရွှေတဲ့သူတွေကလည်းဖြတ်ကြမာလားဆက်ကြမာလားအပြောနဲ့လှုပ်တော့ညီအောင်မလှုပ်ရလားလှုပ်ရမလားအဲဆိုအပြောနဲ့လှုပ်တော့ညီဖို့အတွက်ခန္ဓာညွန်ပြတဲ့ခန္ဓာပြတာကိုသူတော်ကောင်းတို့ဦးဇင်းတို့တွေကမက်ကင်နဲ့ညီအောင်မကြည့်ရလားကြည့်ရမလားခန္ဓာတွေကတော့ကြိုက်တာပြောဘာသစ္စာပဲပြောခန္ဓာတွေကကြိုက်တာပြောဒုက္ခသစ္စာပြောတာကိုကိုကြည့်ချင်သလိုကြည့်ရမလား तू ပြတာကိုကိုမြင်အောင်ကြည့်ရမလား तू ပြတာကိုကိုမြင်အောင်ကြည့်မှခန္ဓာဟောတဲ့တရားကိုကိုနာတာနော်ကြံဖန်တွေးရှုလို့မရဘူးဟုတ်လားတက်တာကွင်းလည်းရှာလို့မရဘူးကြံဖန်တွေးရှုမယ်ဆိုရင်ဟောတဏှာဥပါဒံကံတက်တာကွင်းရှာမယ်ဆိုလည်းတဏှာဥပါဒံကံမက်ကင်လမ်းမောရောက်ပါဦးမလားမက်ကင်လမ်းမမရောက်ဘူးဆိုရင်ဖြတ်ရကိုရောက်ပါဦးမလားပြန်ပြီးတော့ဆက်သွားမိလိုက်မယ်အဲ့ကြတော့ဖြတ်တဲ့ဝါသနာပါတယ်ဆိုတော့အပြောနဲ့အလုံးကြီးအောင်ခန္ဓာဟောတဲ့တရားကိုနာကြအ
ဆိုဖြတ်ရမရောက်ဘူးလားရောက်မှာလားဟုတ်တယ်เนาะဒါဆိုသုံးပါအဆက်သုံးပါအဆက်နဲ့ဆက်ဆက်နေသမျှကာလပတ်လုံးကိုတန်တရားကြီးဆုံးမအောင်မလားဆုံးပါဘူးဆိုးဆိုးပြခဲ့တယ်လေတမှုရိယာသစ္စာနဲ့ဒုက္ခသစ္စာဒုက္ခသစ္စာတွေကတမှုရိယာသစ္စာတမှုရိယာသစ္စာကြောင့်ဒုက္ခသစ္စာသစ္စာနဲ့ပါနေကြည့်တော့တော့เนาะအမြဲဆက်ဆက်နေမယ်ဆိုဆုံးမအောင်မလားဆုံးပါဘူးလေခုအလွာနဲ့ကြည့်ပြန်တော့ရောဆုံးပါအောင်မလားအင်္ဂါ12ပါးနဲ့ကြည့်ပြန်တော့ဆက်ဆက်နေမယ်ဆိုဆုံးပါအောင်မလားမဆုံးတော့ဘူးလို့သူတော်ကောင်းတို့တွေတိလိုက်တဲ့အခါကျတော့တန်တရားလေးပုံကိုဘယ်နဲ့တွေ့အပြင်းတိသွားပြီတဲ့တော့ငါတွေကဘယ်သူတွေလဲဆိုရင်လူလားနှစ်ဖြာလေးခုအလွာအင်္ဂါ12ပါး3ပါးအစဟုတ်တယ်လားရှေ့ဆက်ပြီးရွတ်မယ်ဝတ်တော်နေပါလေတော့ဝတ်ဆိုတာတခြားလားလုံးကြီးလေခြင်းမဲ့လားအဲ့ဒီဝတ်ကလေးတွေကဘယ်နှပါတွေ့ရပါလဲ၃ပါးမတွေ့ရလားတွေ့ရလားကဲ၃ပါးထဲမှာဝတ်၃ပါးကဘယ်သူတွေလဲဆိုရင်ကိလေသာဝေကာမဝေဝိပါကဝေဟုတ်လားကိလေသာဝေကဘယ်နှပါအဲ့ဒီညာလေးတိုင်းကြည့်တဲ့ခါကျသူ့ရဲ့တရားကိုယ်တွေကဘယ်သူတွေလဲဆိုရင်အဝိဇ္ဇာတဏှာဥပါဒံအဝိဇ္ဇာတဏှာဥပါဒံဒီဘာဝပါလေအဲ့ဒီဝိဇ္ဇာတဏှာဥပါဒံဆိုတော့ကိလေသာဝတ်၃ပါးထပေါက်ဖွားမယ်ဆိုရင်ကမ္မဝတ်ကဘယ်နှပါးထမြောက်မှာပါလေအထမြောက်မဲ့ကမ္မဝတ်နှစ်ပါးကဘယ်သူတွေလဲဆိုရင်သင်္ခါရနဲ့ကမ္မဘဝဟုတ်ပြီဟုတ်တယ်နော်သင်္ခါရနဲ့ကမ္မဘဝဆိုတော့ကမ္မဝတ်နှစ်ပါးထမြောက်မယ်ဆိုရင်အကျိုးပေးမဲ့ဝိပါကဝေကဘယ်နှပါးရှိဘယ်သူတွေမြန်ပါလေနိုင်ယုံသလာယန္နာဟတ္တဝေဒနာဇာတိဥပါပတ္တိဘဝသရမရဏဒီဝတ်သုံးပါးနဲ့ပဲတော့ဟုတ်ဒီဝတ်သုံးပါးချေလည်မှုခံရမယ်ဆိုရင်လေတန်တရားကြီးဆုံးပါအောင်မလားဟုတ်မဟုတ်တန်တရားမဆုံးမုံကိုတီးဖို့အတွက်ပြောမယ်ဆိုရင်သူတော်ကောင်းတို့ဥစဉ်တို့တွေဒီတတန်တရားလုံးတိမှုနဲ့တန်တရားလည်းခဲ့ရသလားမတိမှုနဲ့တန်တရားလည်းခဲ့ရသလားမတိခဲ့တာကဝတ်အနေနဲ့ပြောလိုက်တော့ဘာဝတ်ဒါပြန်ကိလေသာဝတ်ပောက်ဖွားပြီဆိုရင်ဟောကမ္မဝတ်ဘယ်နှပါးထားမြောက်မှာပါလဲနှစ်ပါးမှာရှင်းဥစွာဘယ်သူပါလဲသင်္ခါရအဖြစ်အဝိဇ္ဇာဆိုတဲ့ကိလေသာဝတ်ပောက်ဖွားခြင်းညာအထမြောက်တဲ့သင်္ခါရဆိုတဲ့ကမ္မဝတ်တွေထားမမြောက်လားမြောက်သလားကမ္မဝတ်သင်္ခါရဆိုတဲ့ကမ္မဝတ်တွေထားမြောက်မဆိုရင်အကျိုးပေးမဲ့ဝိပါကဝတ်ကြည့်မရဘူးလားရမှာလားရတယ်နော်ဝိပါကဝတ်သူတော်ကောင်းတဆိုဦးဇင်းတို့ရထားတဲ့ခန္ဓာကြီးတခြားလားဝိပါကဝတ်ခန္ဓာကြီးပဲလားအကျိုးပေးတာလေဟုတ်တယ်နော်အကျိုးမပေးဘူးလားအကျိုးပေးလားဘာဘာဝကြီးအကျိုးပေးနေဝိပါကဝကြီးအကျိုးပေးတယ်အဲ့ဒီဝိပါကဝတ်ထဲကနေပြီးတော့အခုလို့เนาะတစ္ဆာတရားတွေပရိစ္ဆသမုပ္ပါဒ်တရားတွေမနာဘူးဆိုရင်ဘယ်သူမှဆိုကိုယ်ခန္ဓာကိုမခင်ဘူးလားခင်ပါလားခင်တာကဘယ်သူပါလဲရိုးရိုးလေးခင်ပါဟုတ်ရဲ့လားเนาะဆွတ်ဆွတ်လလန်းခင်တာကကနာဥပါဒံဝတ်အနေနဲ့ပြောလိုက်တော့ဘာဝောအဲ့ဒီကိလေသာဝတ်ဒီဘယ်ဝတ်ထဲကပေါက်ွားလဲဆိုရင်ဝိပါကဝတ်ထဲကပေါက်ွားတယ်။ဒါဖြင့်ဝိပါကဝတ်ဆိုတော့ဝိပါကဝတ်ထဲကကိလေသာဝတ်တွေပေါက်ွားပြီဆိုရင်ကာယကံဝစီကံမနောကံနေနဲ့ပြန်ပြီးတော့အထမမြောက်ဘူးလား။အထမြောက်တဲ့ကံသုံးပါးကဘာဝောကမ္မဝောကမ္မဝိပါကတ္တဆိုတော့ကံအထမြောက်ပြီဆိုရင်နောက်တော့ခန္ဓာမရဘူးလားရမှာလား။ဝိပါကဝတ်ဘယ်နှပါးကျိုးပေးအဲ့ဒီဝိပါကဝတ်၈ပါးအကျိုးပေးတဲ့ခါကျတော့ခန္ဓာမင်းကြီးမရဏမှာလည်းမဆုံးရဘူးလားဘုသူမြန်သေးခြင်းတည်းတော့သေပါသေးဘွားမှာသူတော်ကောင်းတရားမကိမှုဆိုရင်မစိုးရိမ်ဘူးလားစိုးရိမ်ပါလားစိုးရိမ်တာကတောကမျက်ရည်လေးတွေတွန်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 မကြမှာလားကြမှာလားမျက်ရည်လေးတွေတွန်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 ကြတာကပရိဒေဝါအဲ့ဒီအဲ့လိုမျက်ရည်ကြရတာဒီကိုချမ်းသာလို့လားကိုဆင်းရဲလို့လားကိုဆင်းရဲတာကဒုက္ခကိုယ်ဆင်းရဲပြီဆိုစိတ်ကောချမ်းသာနိုင်မအောင်မလားစိတ်မချမ်းသာတာကဒေါမနတာပြင်းစွာမပူပန်ဘူးလားပူပန်သလားပူပန်တာကဥပါယတာဟုတ်တယ်နော်အဲ့ဆိုတော့ကြည့်လိုက်အောင်ဝိပါကဝတ်ထဲနောက်ထပ်နော်ကောကိလေသာဝတ်တွေပြန်ပြီးတော့မပေါက်ဖွားလားပေါက်ဖွားမှာလားအဲ့လိုဥပါယတာဆိုတဲ့နော်ဒီတရားတွေပေါက်ဖွားတဲ့အချိန်ခန္ဓာလေးကိုညံသွင်းနိုင်မအောင်မလားမသွင်းနိုင်တဲ့အခါကျတော့မသွင်းနိုင်တာကဘယ်သူပါလဲအဝိဇ္ဇာဘာဝကိလေသာဝတ်အဝိဇ္ဇာဆိုတဲ့ကိလေသာဝတ်ပေါက်ဖွားရင်ကမ္မဝတ်တွေထားမမြောက်ဘူးလားကမ္မဝတ်တွေထားမမြောက်ရင်ဝိပါကဝတ်အကျိုးမပေးဘူးလား
ground no piang noa bi bo. How la? Ma piang la piang ma la. Hey, we ba ga wo de na ta ki li ta wo de bao kwa ki li ta wo de bao kwa yi ka ma wo de pian ta mia. Na ta we ba ga wo a jo pe a wai mo a wai ma ta bu la ta twa ma la. Da so yin wo tong ma ne le me so ma tan dia song ba au ma la. Da so yin wo tong ma ne tan dia le da ko ti twa bi so yin ba ne twe ne tan dia le da ko ti twa bi de do. Chao twe ga bu du ri le so yin.东巴山，我东瓦尼，那才巴拉姆勒罗，嘎拉东呀，嘎拉说的查拉吹没啦，不过我那乌镇那队好哩，嘎拉东巴的，你那么少啦，三年的啦，三年的，第二波北青啊啥的，可能哪一，啊，可乌镇青有多啦？嗯，可能哪一，可不哪一些来的？阿龙哪一科技？好啦，那一科技的家啦，不是没路的有了偏啊，我们记得吧？偏了表表里了，没叫他们表点不？好啦，好点咯。啊，所以说实话，请你在俺们那个西地也啦。啊，你要多来看见了，没西了啦，你看你旮旯也三百五百个，看下哪么看下位啦？好点咯，别说办旮旯，你这个对我讲了以后，你得批批多，旮旯俺们啥来不啦？他说你用那笔多，得旮旯给户要谁旮旯，不是？没你的，别搞那里喽，去收板搞啦，好啦，完了喽，一苦皮塞去收板搞啦，你搞那个又灭吧，我们啦，我们灭不着讲喽，也你个别收板搞啦嘛，我们灭不着，那要啷么，那我们现在哪个搞那个灭啦？我们灭啊，好的搞那个，灭了没烧了，烧你了，烧你了，我们着讲喽，我们着乌鸦的，哪鸦的，地鸦的，但鸦的嘛，皮罗家鸦的，那边你搞那也三百五百股。看下没送药，生意没啦，钱拿没啦。哎，你生意的送我去哪买？我们啦，那么旮旯东马的六昂九十家，那边是啦，旮旯东马个六多万米。后头那么钱拿了，钱拿了，钱拿了。他说，比如讲那旮旯东边的嘞，地多万米了么？那龙队了，慢慢慢慢嘛啦。七十啤酒机啊，青亚那些，青亚那些个不就是来收钱？地叫起呀阿爸，比手板叫起呀阿爸，比手板叫起呀阿爸，哪个叫起呀阿爸？阿丽丽，那谁？那谁是那个叫地叫起呀阿爸？第一个那个不就是来收钱？对哇，特别为啥听讲了？真啊，五个人不话说的。对讲亲呀，我把他们要买手机，就比买别手办就亲呀，个不能把戏。不都得来手机？为人难有大老爷的呐，怕大为人呐。那边为人难有大老爷呐，怕大为哪组的别手办就亲呀，我把这个人嘛，那边比较爆破的别手办就亲呀，个不能把戏。阿爸阿爸都得来收钱，在那五八人不哇？特别在那五八人不哇？为啥顶卡大说的不收办交钱呀？阿爸他们要买手机，就别买哪个交钱呀？个不能八十八嘞，不都得面八嘞？为人难有大老爷呐，还大为人呐，阿丽丽。这样子的话呢，就比的，你的车就比的啦，看哪里呗，就比的啦。那边，哎，我看哪里，把讲就比的嘞。首先，这个话呢，讲你别走路了嘛，别走路了。别走呢，表面说讲亲牙个不能拔，牙拔；交亲牙个不能拔，牙拔。好点喏，没没苗了，苗了。哎，你苗没苗苗到嘞？都我五年嘞，从来就看家到哦，你妈为啥？丁卡拉、丁娜、乌巴的，不能巴拉许多，阿巴，都五年来从来没收钱，为啥收钱呢？丁娜呢？乌巴的呢？巴比的，为啥收钱？哎，那丁娜、乌巴的、巴比的，他妈为啥留？这老年没用别他了，用别他了。哦，丁卡拉收钱干嘛不挖呢？巴比的，要么丁卡拉是哪里？就这老年没用别他的，好比啦。没太阳没喏，阿拉就做了工作去。你看，你出来的看见了，给力的，我出的，干的，他们要没，所以，
တခြားအကျိုးပေးမှာလားခန္ဓာအကျိုးပေးမှာလားခန္ဓာအကျိုးပေးမယ်ဆိုရင်တခြားအကျိုးပေးမှာဆင်းရဲတွေပဲအကျိုးပေးမှာလားသူတော်ကောင်းတို့တွေဆင်းရဲကိုတော့လွတ်ချင်ကြသလားဆင်းရဲထဲမှာပဲပျော်ပွေးကြသလားလွတ်ချင်ပါဗျာပြေးကြလားပြေးကြပါဒါဆိုရင်120နဲ့လက်ပတ်တော်ကိုတန်စရာဆုံးပါအောင်မလားမဆုံးဘူးဆိုတဲ့အခါကျတော့သူတော်ကောင်းတို့ဒီတန်စရာလေးပုံဘယ်နဲ့တွေ့တော်တည်သွားပြီတော့ရှစ်သွဲကဘယ်သူတွေပါလဲသစ္စာနှစ်ခု၄ခုအလွာအင်္ဂါ၁၂ပါး၃ပါးအစဝေ၃ဝါနှင့်ကာလ၃ပြာ၈၂၀ဤရှစ်သွဲကိုတိဇေအတိတန်တရာမလိုချောင်းဒီအဲ့ဒီရှစ်သွဲရဲ့လက်ပတ်ကူးကိုတိပြီဆိုရင်တသွဲလေးကိုဖြတ်လိုက်မယ်ဆိုရင်အရင်လဲရင်အဖျားထင်းမဖြစ်ဘူးလားဖြစ်မှာလားကဲတသွဲလေးကိုဖြတ်ကြည့်ရအောင်ဝတ်သုံးဝတသွဲလေးဖြတ်လိုက်မယ်ဟုတ်လားဘယ်သွဲကိုဖြတ်မှာလဲတော့ဝတ်ဆိုတာတခြားလားလုံးချင်းလဲခြင်းမဲလားအဲ့လုံးချင်းလဲခြင်းဆိုတော့ဝတ်ကဘယ်နှပါရှိသုံးပါးကပထမဦးဆုံးကဘာလဲတော့ကိလေသာဝတ်ကိလေသာဝတ်ဆိုတာကကိလေသာဘယ်နှပါးတော့ရှိကြဘူးလဲ7ပါးကိလေသာဘယ်နှပါးရှိကြဘူးလဲစေဘာကဘယ်သူတွေလဲဆိုရင်ဆက်ပြောလေဟုတ်မလားမလို့လွတ်ပြီးလာတယ်အကုန်လုံးဂျွလုံးမောက်ခုံနေရဟုတ်လားမှတ်မယ်နော်လောဘဒေါသမောဟပျော့ပျော့လောဘဒေါသမောဟနောက်တစ်ချိန်ပြန်ပြောမာနာဒိဋ္ဌိဝိစီကိစ္စပြောမာနာဒိဋ္ဌိဝိစီကိစ္စဘယ်နှပါးလောက်သိသွားရတော့သိသွားတဲ့6ပါးဘယ်သူတွေတော့လောဘဒေါသမောဟမာနာဒိဋ္ဌိဝိစီကိစ္စမှတ်မယ်နော်ဌိနဥဒိစ္စာဘယ်နှပါးလောက်သိသွားပြီတဲ့တော့သိသွားတဲ့7ပါးကဘယ်သူတွေပါလဲทีนาอุทิศทีนาဆိုတာထိုင်းတာငူငူငောင်ကြီးဖြစ်နေတာဥทิศဆိုတာလူရတာဒီမှာတရားနာနေတာစိတ်ကဟိုရောက်ဒီရောက်ပြန့်လွင့်တာဟုတ်ပြီလားဘယ်နှပါးသိသွားပြီတော့ရှင်းပါပြန်ပြောကြည့်ရအောင်မမီးပြီနော်လက်ပြန်ပြန်မေးမှာဟုတ်လားသူတော်ကောင်းတို့တိအောင်လဲဥစဉ်ညွန်ပြမယ်မမိအောင်လဲမေးမယ်အဲ့ဒါတော့အတိပိုင်မှာသူတော်ကောင်းတို့အပွားမပိုင်လားပိုင်မလားအပွားပိုင်မှာသူတော်ကောင်းတို့အပယ်တွေမပိုင်ဘူးလားပိုင်သွားမလားအကျိုးရှိစေချင်လို့မေးတာနော်အဲ့ဆိုတော့ဘယ်ထိရောက်သွားပြီတော့ဥဒိစ္စမရောက်ဘူးလားရောက်သွားပြီလားအာဟိရိကအနုတ္တပဘာလဲတော့အကုသို့မှုကိုပြုရမှာကမရှက်တာကအာဟိရိကအကုသို့မှုကိုပြုရမှာမကြောက်တာကအနုတ္တပါအာဟိရိကအနုတ္တပါဘာလဲတော့နောက်ဆုံးနှစ်ပါးကဒါဆိုရင်ပြန်ပြောလို့ရမလားဒါတခြားလားကိလေသာ10ပါးပဲလားကိလေသာ10ပါးကဘယ်သူတွေပါလဲလောဘဒေါသမောဟမာနဒိဋ္ဌိဝိစီကိစ္စทีนาอุทิศาอาหิริกาอนุตัปปากิเลสาบะนะปาชิ10บาก็บิดูริบาเลยอาหิริกาอนุตัปปาဟုတ်လားအဲ့လိုကိုပြောပြရတာเนาะဒါပေမဲ့သူတော်ကောင်းတို့မရှုံးဘူးဟုတ်ကဲ့လားအဲဒါဆိုဒီကိလေသာ10ပါးသည်အစွမ်းတတ္တိ5မျိုးရှိတယ်ဟုတ်လားအစွမ်းတတ္တိဘယ်မျိုးရှိ5မျိုးကဲအလုံးပြောကြည့်အောင်ပင်မန်းစီတတ်တဲ့တရားဘာလဲတော့ပင်မန်းစီတတ်တဲ့တရားကိလေသာ10ဥစွာဘယ်လိုအစွမ်းတတ္တိရှိပင်မန်းစီတတ်တဲ့တရားဒုတိယကညှဉ်းနှွမ်းစီတတ်တဲ့တရားဘာလဲတော့ပင်မန်းစီတတ်တဲ့တရားနောက်တစ်ခါဆင်းရဲစီတတ်တဲ့တရားဘာလဲတော့ဆင်းရဲအစွမ်းတတ္တိဘယ်နှမျိုးတည်သွားပြီတော့
ပြောတော့ဗဇက်ကြီးကဟိုခွေးအလဲနေသားလိုမျိုးအေးအေးရမဖြစ်စေနဲ့ဟုတ်လားတွက်နေအောင်ပြောလိုက်သူတော်ကောင်းတို့မှားလို့လေဦးစင်းသူတော်ကောင်းတို့မဆူဘူးလေဟုတ်ကဲ့လားမတိတာတိအောင်မတင်လားတင်ပါလားမတက်တာတက်အောင်မညွန်ပြအောင်လားညွန်ပြပါလားမကြောက်နဲ့ဟုတ်ပြီလားကြောက်เสียမလိုဘူးဒါသူတော်ကောင်းရေးမှရေးရင်းရမှာလေကိလေသာရဲ့အစွမ်းတတ္တိဘယ်နှမျိုးရှိသွားဘုသူတွေများမှာလေပင်မန်းစေတတ်တဲ့တရားညင်နွမ်းစေတတ်တဲ့တရားစည်ရဲစေတတ်တဲ့တရားလောင်ကျွမ်းစေတတ်တဲ့တရားနံပါတ်၄ကပါတယ်တော့အစွမ်းတတိဘယ်နှမျိုးတည်သွားလဲ၄မျိုးကဘယ်သူတွေပါလဲသူတော်ကောင်းဂုံသိန်းကိုညှို့မိန်ပျက်စီးအောင်ဖြစ်စည်းတတ်တဲ့တရားဘာတရားလဲတော့ဟုတ်မဟုတ်တက်တက်ထူလိုက်မယ်သူတော်ကောင်းတို့လောဘနဲ့ရှာလောဘနဲ့ရှာတဲ့သူတွေဟာတက်တက်တသာလေးဖြစ်ရသလားပင်ပန်းရသလားလောဘမိလောင်နေပြီဆိုမှတော့ဒီလောဘကိလေသာနဲ့ရှာမှတော့သူ့ရဲ့ရုပ်လည်းချီချီလေးလေးဖြစ်မလားညှင့်နွမ်းနေမလားကိုယ်လည်းညှင့်နွမ်းစိတ်လည်းညှင့်နွမ်းနေဟုတ်တယ်နော်ပင်ပန်းစေတဲ့တရားညှင့်နွမ်းစေတဲ့တရားသူ့မှာကိုယ်ဤဆင်းရဲခြင်းစိတ်ဤဆင်းရဲခြင်းလည်းမဖြစ်ဘူးလားဘာကြောင့်ဖြစ်တယ်လဲဆိုတော့လောဘကိလေသာမိလောင်ကျွမ်းခံရလို့ဟုတ်ပြီလားဒီလိုလောဘကိလေသာမိလောင်ကျွမ်းခံရတဲ့သူတွေဟာသူတော်ကောင်းတို့တွေ့ကြည့်ပေါ့သူတော်ကောင်းတရားထားမြောက်နိုင်မှာအောင်မလားကျန်တဲ့ဒေါသမောဟဒေါသမောဟအာယတိကနှုတ်တပဒီ၁၀ပါးလုံးမှာဒီအစွမ်းတတိဘယ်နှမျိုးနဲ့ရှိငါးမျိုးကဘယ်သူတွေလဲဆိုရင်ပင်ပန်းစေတတ်တဲ့တရားညင်နွမ်းစေတတ်တဲ့တရားစည်ရဲစေတတ်တဲ့တရားလောင်ကျွမ်းစေတတ်တဲ့တရားသူတော်ကောင်းဂုံသိန်းကိုပြိုးမိပြစီအောင်ဖြစ်စီတတ်တဲ့တရားဒီကိလေသာ10ပါး14ပါး1500ကိလေသာတို့ဒီအစွမ်းတတိ5မျိုးနဲ့လုံးလဲချာလဲခတ်နေအောင်ဒုက္ခရောက်စေတတ်လို့ကိလေသာဝတ်လို့မဆိုးလားဆိုသလားအဲ့ဒီကိလေသာဝတ်တွေပေါက်ဖွားပြီဆိုရင်ဟောသင်္ခါရတဲ့ဟုတ်ကဲ့လားကာယကိုယ်နဲ့ပြုပြင်တာကကာယသင်္ခါရစိတ်နဲ့ပြုပြင်အမောင်းနှုတ်နဲ့ပြောဆိုပြီးတော့ပြုပြင်တာကဝစီသင်္ခါရစိတ်နဲ့ကြံပြီးတော့ပြုပြင်တာကစိတ်တာစိတ်တာသင်္ခါရဘာသင်္ခါရစိတ်တာသင်္ခါရအဲ့ဒီစိတ်တာသင်္ခါရဒီသင်္ခါရ၃မျိုးနဲ့ပြုပြင်လိုက်တဲ့ခါကျတော့ကိုယ်နဲ့ပြုလုပ်တော့ကာယကံနှုတ်နဲ့ပြောဆိုတော့ဝစီကံတော့စိတ်နဲ့ကြံလိုက်တဲ့ခါကျတော့မနောကံကံ၃ပါးထားမမြောက်ဘူးလားမြောက်သလားတွေ့ကြည့်ပေါ့ဒီမှာလည်းလုံးနဲ့ချာလဲမခတ်ဘူးလားခတ်ပြီလားခတ်တဲ့ခါကျတော့ကိလေသာဝုတ်ပေါက်ဖွားလို့ကမ္မဝုတ်တွေအထမြောက်ပြီးဆိုရင်တခြားအကျိုးပေးမလားဝိပါကဝုတ်အကျိုးပေးမလားဝိပါကဝုတ်အကျိုးပေးတယ်ဆိုဝိပါကဆိုတာကအကျိုးပေးဟုတ်တယ်ဝုတ်ဆိုတာကလုံးလဲချလဲခတ်နေတာဘလို့လုံးလဲချလဲခတ်လဲဆိုရင်နဲ့ခန္ဓာမင်းဇာတိမှာမမွေးဘူးလားစရာမှာမအိုဘူးလားယာတိမှာမနာရဘူးလားမရဏမှာမတရားဘူးလားတရားတဲ့ခါကျတော့တကြည့်လိုက်အောင်တဘွားအိုးနော်တဘွားမွေးတဘွားအိုးတဘွားနာတဘွားသေးဒီနေရာမှာသူတော်ကောင်းတို့တဏ္ဍာမှာမဂ္ဂင်၈ပါးလုံးကိန်းတဲ့ဟုတ်လားလောကုတ္တရာမညံမရဘူးဆိုရင်နောက်ထပ်ပြန်မမွေးဘူးလားမွေးတယ်ဆိုရင်အုံမူကြီးကလည်းမနှိမ့်ဆက်ဘူးလားနာမူကြီးကလည်းမရက်ဆက်ဘူးလားရက်ဆက်မှာလားတင်မူကြီးကလည်းပြန်ပြီးတော့မတက်ရက်ဘူးဖြစ်မှာလားမဖြစ်ဘူးလားကြည့်လိုက်အောင်ခန္ဓာမယဇာတိမွေးစရာအိုးဗျာဒိနာမရဏသေနဲ့အမြဲတမ်းလုံးလဲချလဲခတ်နေအောင်နှိမ့်ဆက်လို့မို့ဝိပါကဝဟုတ်ပြီလားဒါဆိုဒီဝိပါကဝဒီအလိုလိုအကျိုးပေးသလားကမ္မဝဒီထားမြောက်လို့လားကမ္မဝကလည်းအလိုလိုထားမြောက်သလားကိလေသာဝဒီပေါက်ဖွားလို့လားဒီကိလေသာဝဒီဘယ်ထဲကပေါက်ဖွားလဲဆိုရင်ဝိပါကဝထဲကပေါက်ဖွားတယ်ဝိပါကဝထဲကကိလေသာဝပေါက်ဖွားရင်ကမ္မဝဒီအထာမြောက်မယ်ကမ္မဝဋ်ထမြောက်ရင်ဝိပါကဝဋ်ကြီးအကျိုးပေးမယ်ဆုံးပါအောင်မလားမဆုံးတဲ့ခါကျဒီရဲ့ဝဋ်သုံးပါးတည်းကထွက်မြောက်အောင်မကြိုးစားဘူးလားကြိုးစားမှာလားကြိုးစားတဲ့ခါကျတော့ဟောဒီဝိပါကဝဋ်ထဲကဟောဒီကိလေသာဝဋ်တွေမပေါက်ဖွားရအောင်ဗါလေတော့ဝိပါကဝဋ်ထဲကကိလေသာဝဋ်တွေမပေါက်ဖွားရအောင်ကိလေသာဝဋ်မပေါက်ဖွားနဲ့ကမ္မဝဋ်တွေအထာမမြောက်ရအောင်ဟောဒီဝိပါကဝဋ်ဖြစ်တဲ့ခန္ဓာကိုညံသွင်းပြီးတော့မရှိရအောင်လားရှိရမှာလားရှိရမှာနော်ခန္ဓာတွေကိုညံသွင်းတဲ့ခါကျတော့ခန္ဓာမရင်မွေးတဲ့အချိန်မရှိဘူးလားသိပါပါတည်တဲ့အချိန်လည်းမရောက်မှလားရောက်မှလား
ဒီမွေးမှုနဲ့တည်မှုကြမှာဟောဇရာပြာလေးခိုက်မှာမနေဘူးလားနေတယ်ဟုတ်တယ်เนาะဒါဆိုတဘွားတခန္ဓာအနေနဲ့ပြောမယ်ဆိုရင်မွေးတယ်နေတယ်တည်တယ်တခဏခန္ဓာအားဖြင့်ပြောမယ်ဆိုရင်ဥပတိပေဖြစ်ဒီပြဲသို့တော်နေဖို့ကရည်ရပါမလားတည်ဖို့ကတော့တည်စာဘူးသာဒါကြောင့်မို့မွေးလာရင်တည်ရမှာပဲဖြစ်လာရင်ဒါကြောင့်မို့မွေးတည်ဆိုတဲ့ဘဝဒုက္ခရှိတဲ့ခန္ဓာဖြစ်ပြဲဆိုတဲ့ခန္ဓာဒုက္ခရှိတဲ့ခန္ဓာတွေကိုဟောညံသွင်းပြီးတော့မရှုရဘူးလားရှုရမှာလားဒါကြောင့်မို့ခန္ဓာသဘောခန္ဓာပြောမှာကဖြစ်ပြဲရှုတဲ့ညံကမေဖြစ်ပြဲကဘာသစ္စာတိတဲ့ညံကအဝိဇ္ဇာချုပ်ဒိဋ္ဌိပြုတ်တည်နေတာကဘာသစ္စာနောင်အပေခန္ဓာမလာတာကနိရောဓသစ္စာတန်တရားမပြတ်ဘူးလားပြတ်မှာလားဟုတ်တယ်နော်တန်တရားဘလို့ပြတ်သွားလဲသူတော်ကောင်းတို့လည်းသစ္စာလေးချက်ဆိုက်အောင်တာရှုပွားလိုက်မယ်ဆိုရင်တဲ့မူလနှစ်ဖြာဆိုတဲ့အဝိဇ္ဇာရေတောက်မြစ်ကြီးလည်းမပြတ်ဘူးလားသစ္စာနှစ်ခုဆိုတဲ့နော်အစိုးသစ္စာနှစ်ပါးနဲ့လည်းလေ့စရာလိုပါအောင်မလားလေးခုလောက်ဆိုတဲ့အကြောင်းအကျိုးကလည်းမလိုဘူးလားလွတ်သွားမှာလားအင်္ဂါ၁၂ပါးနဲ့လည်းပတ်စရာလိုပါအောင်မလားတော့၃ပါးအဆက်နဲ့ကလည်းဆက်စရာမတော့ဘူးဝတ်၃ပါးနဲ့လည်းလေ့စရာမတော့ဘူးကာလာ၃ပါးကလည်းလွမြောက်သွားပြီ120ကလည်းလွမြောက်သွားပြီဘယ်နှသွဲလက်ပတ်ချင်းကိုတိပြီလားလွမြောက်ခွေလမ်းကိုတိပြီလားတိဖို့အတွက်သူတော်ကောင်းတို့တွေမမေ့မလျော့ကြနဲ့ဟုတ်ပြီလားညာတပရိညာအပြင်ကျေစုပြုတဲ့အချိန်လေအသေးချာလေးနာဟုတ်ကဲ့လားညာတပရိညာအပြင်ကျေစုပြုတဲ့အချိန်ဘယ်လိုလုပ်ရမလဲတော့အသေးချာလေးနာတိရဏပริญญาတရားထိုင်တဲ့အချိန်လဲမငိုက်ကြနဲ့ဟုတ်လားတရားထိုင်တဲ့အချိန်ငိုက်ပါငိုက်ရမှာလားငိုက်ပါပြီးတော့ခိုးအွှေ့ကြမှာလားအဲ့ဆိုတိရဏပริญญาမဖြစ်ဘူးလားဖြစ်မှာလားဟောပဟာနာပริญญาဓမ္မကဆောင်းပြီးတော့ကိလေသာတွေမတက်ဘူးလားတက်သွားမှာလားနောက်တတိပြောမယ်ဆိုညာတပริญญาကဆရာတာဝန်ဖျားရှင်ဒီလိုဆိုဆရာကျေးဇူးတော်ရှင်မဟုတ်ဆရာတော်ဖျားဒီလိုဆရာမဟာကမဏနာဆရာဆရာတော်ဥဒ္ဓမနာဒီလိုဆရာတာဝန်မကျေးဘူးလားကျေးသွားပြီလားသူတော်ကောင်းတို့တွေကယောဂီတွေတာဝန်ဟုတ်တယ်နော်မကြည့်ရအောင်လားကြည့်ရမှာလားယောဂီတွေတာဝန်ကြည့်လိုက်ရင်ဓမ္မတာဝန်ကလည်းစောင့်ကြိုနေပြီဟုတ်တယ်နော်မကြည့်ရှစ်ပါလုံးမကိမ့်ဘူးလားကိမ့်ပြီလားကိမ့်တယ်ဆိုရင်မူလနှစ်ဖြာဆိုတဲ့ရေတောက်မြေလည်းပြတ်ပြီတစ္ဆာနှစ်ခုဆိုတဲ့နော်အစိုးတစ္ဆာနှစ်ပါးနဲ့လည်းစရာမလိုဘူးလေးခုလွာဆိုတဲ့အကြောင်းအကျိုးကလည်းလွတ်သွားပြီအင်္ဂါ12ပါးဆိုတဲ့နော်ဒုက္ခတရားတွေနဲ့လည်းလည်ပတ်စရာမလိုဘူးသုံးပါးအဆက်ကလည်းပြတ်သွားပြီဝတ်သုံးပါးနေ့ကလည်းလွတ်မြောက်သွားပြီကာလာသုံးပါးတဲ့ကလည်းလွတ်မြောက်ပြီ120နဲ့လည်းပတ်เสียမလို့တော့ဘူးဧကံမလွဲမချမ်းသာဘူးလားချမ်းသာမလားဤကဲ့သို့ချမ်းသာအောင်ကြည်ကြံကြိုးကိုပွားများအားထုတ်နိုင်ကြပါစေလို့တိုက်တွန်းရင်အချိန်စေသွားပြီတော့ကြအောင်စို့